ောင်စီကအာဏာသိမ်းပြီးတလ၁နှစ်ပြည့်တဲ့နေ့ဖြစ်တဲ့ဖေဖော်ဝါရီလ28ရက်နေ့မှာအာဏာသိမ်းတော့ကိုစန့်ကျင်ကြောင်းဆန္ဒပြတဲ့လူတွေကိုစစ်ကောင်စီရဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကခြေစံအစ်စ်တွေတုံးပြီးဖြိုခွင်းခဲ့ပါတယ်။ဖေဖော်ဝါရီလ28ရက်နေ့တရက်ထဲနေ့တွင်တနင်္ဂနွေအနှံ့ပြလူ10နဲ့ချီတည်ဆုံးခဲ့ပြီးရာဂဏန်းလောက်ဒဏ်ရာရရှိခဲ့ပါတယ်။မြို့တော်ရန်ကုန်နဲ့မိုင်ပေါင်းများစွာဝေးတဲ့တနင်္သာရီတိုင်းတဝဲမြို့မှာလည်းဆန္ဒပြပြည်သူတွေကိုစစ်ကောင်စီရဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကဖြိုခွင်းတဲ့ရုပ်သံတစ်ခုကိုဒေသခြေဆိုင်တဝဲဝက်သတင်းဌာနကထုတ်လင်းခဲ့ပါတယ်။သုံးမိနစ်ကြာတဲ့အဲ့ဒီဗီဒီယိုမှာတဝဲမြို့အာဇနီလမ်းပေါ်ကထောက်ခံရှိတဲ့ဆန္ဒပြပြည်သူတွေကိုစစ်ကောက်စီတပ်ဖွဲ့တွေကမိကိုပုံမျက်ရည်ပုံတွေပြစ်ခတ်ခဲ့ပြီးတနက်နဲ့အချက်ရည်150ကျော်ပြစ်ခတ်ခဲ့ပါတယ်။ဒီလိုပြစ်ခတ်မှုကြောင့်ဆန္ဒပြသူ5ဦးကြီထိတည်ဆုံးခဲ့ရပြီး10နဲ့ချီဒဏ်ရာရသူရှိတယ်လို့ဒေသအခြေဆိုင်လူမှုကွန်ရက်ကစေးအဖွဲ့တွေကအတည်ပြုပါတယ်။အဲ့ဒီတည်ဆုံးသူတွေမှာအသက်36နှစ်အရွယ်ကိုတန်ဝင်းလည်းပါဝင်ခဲ့ပါတယ်။ဖေဖော်ဝါရီလ28ရက်နေ့ကတဝဲမြို့ဈေးတောက်ဘက်လမ်းနဲ့ဗိုလ်ချုပ်လမ်းဆောင်အနီးမှာလုံခြုံတပ်ဖွဲ့ဝင်တွေကတနက်နေ့ပြစ်ခတ်ခဲ့ပြီးကိုတန်းဝင်းကိုတီထိမှန်ခဲ့တာပါ။တနက်တရံနဲ့လဲကျသွားတဲ့ကိုတန်းဝင်းကိုရဲတပ်ဖွဲ့ကအချုပ်ကားနဲ့တင်ဆောင်သွားခဲ့ပါတယ်။အဲ့ဒီနောက်မက်စတာတရက်နေ့မှာအလောင်းကိုပြန်ရောက်ဖို့မိသားစုကစူးစမ်းခဲ့ပြီးကိုတန်းဝင်းရဲ့အလောင်းဟာစစ်ဆေးရုံမှာရှိနေခဲ့တာကိုသိခဲ့တာဖြစ်တယ်လို့ကိုတန်းဝင်းရဲ့ဖခင်တဲ့သူကပြောဆိုခဲ့ပါတယ်။ကျွန်တော်ကစားတာဦးလို့ကျင်းတာပေါ့ဒီရက်စားတာလည်းသူ့လည်းလည်းကြောင့်ကျင်းတယ်လောဘွားရောဦးကလိုက်ပြပြာမှာလိုက်ရှောက်မှာရသွားနာကြည့်ရတဲ့လောကစောတာကွာတယ်လေတော့အခုတော့ကျေးဇူးတင်ကြမှာဆက်လုပ်ပေါ့ကျေးလာပြီကကျေးဇူးဆက်လုပ်ဦးသားပေးလို့ဘယ်လိုလဲကြားလို့ဆက်လုပ်ပေါ့လောက်အမောအမြောက်လို့ကျင်းနေလေဒီလိုလာလာကြည့်မယ်ဆောဆောပါစမ်းကိုလုံးကိုမရပါဘူးကြည့်ကိုတောင်းဝဲရုပ်လောင်းကိုအစလန်ဘာသာတလိထုံးစံတဲ့အညီဇဟာအစလန်ဥယျာဉ်မှာမတ်လ10ရက်နေ့ညနေ9နာရီကမြင်းမြို့တကြိုခဲ့ပြီးသူ့ရဲ့စာပနာအခမ်းအနားကိုတဝဲမြို့ကံပြည်သူအများပြားလိုက်ပါပို့ဆောင်ခဲ့ကြပါတယ်ခင်ဗျာ